A sweet day in Upper Myanmar, documenting the art of making jaggery. Pure, natural, and handmade with love. အညာဒေသကတညက်လုပ်ငန်းကိုရိုက်ကူးတင်ဆက်ပြသထားတာပဲဖြစ်ပါတယ်ခင်ဗျာအညာဒေသမှာတော့မနေ့မိုးလင်းမီဆိုကြတဲ့ကတညက်ဖို့မှာအကုန်လုံးအလုပ်ရှုံနေကြပါတယ်ခင်ဗျာငကျင်းစီနဲ့ငကျင်းကြော်ရဲဆိုတဲ့အတိုင်းပဲတညက်ဖို့မှာ3နှစ်ထင်းကိုတော့ထန်းလက်6တွေစီကနေရယူပါတယ်ခင်ဗျာထညက်ကျူရဲဆိုတာကလည်းလွယ်ကူတဲ့အလုပ်တစ်ခုတော့မဟုတ်ပါဘူးခင်ဗျာထမ်းမင်းသမားစီကနေရတဲ့ထရီကိုမီးပြင်းပြင်းနဲ့စနစ်တကျတေချာမွေပြီးတော့ကျူရပါတယ်ခင်ဗျာကျူတဲ့နေရာမှာတော့မီးအားကိုဂယူးဆိုင်ရတယ်လို့မှွေတာကိုလည်းဂယူးဆိုင်ရပါတယ်ခင်ဗျာအိုးမကတ်သွားစေရအောင်အထူးဂယူးဆိုင်ပြီးတော့ခဏတိုင်းမှွေပေးရပါတယ်ခင်ဗျာဒါထက်ညက်လုပ်ငန်းဖြစ်ပါတယ်ရိုးရိုးရဲ့ဇီးရဲ့မကြီးရဲ့ဂျင်းရဲ့အုံရဲ့၅မျိုးအောင်ရပေါ့ဒါရိုးရိုးဒီထညက်ဖို့မှာတော့ရိုးရိုးထညက်ဇီးထညက်မကြီးထညက်အုံထညက်ထန်းထညက်ဆိုပြီးတော့ထညက်၅မျိုးရပါတယ်ခင်ဗျာဇီးထညက်လုပ်တဲ့အခါမှာတော့ဒီဇီးမုံရိုးရိုးထညက်ထဲကိုရောတာမျိုးဖြစ်ပါတယ်ခင်ဗျာမြန်မာစာသမားဖြစ်တာကြောင့်မို့ရိုးရလုပ်ငန်းတွေအကြောင်းကိုသိကျင်သမျှမိခဲ့ပါတယ်ခင်ဗျာတမနဲ့ကိုမနဲ့ချောင်းဝါလောက်ပြန်တယ်အခု12နိုင်မှချတာလေတောက်ချောက်ပေါ့ရတယ်လားဒီကရောင်းအားကောင်းတယ်ပါစမဆဲအိုးနဲ့ဆဲလောက်ရှိရတယ်ဒီပုံစံနဲ့လေရိုးရိုးထညက်ဂျိုနေတော့မှာတော့အုံထညက်စီကိုလည်းတွားရောက်လေ့လာလိုက်ပါအောင်မယ်ခင်ဗျာအုံထညက်ဆိုတာကတော့တာမန်ထန်းထညက်ကိုပဲအုံသီးဖြူလိုက်ပြီးတော့တေချာလုံးလိုက်တာကိုတော့အုံထညက်လို့ခေါ်တာမျိုးဖြစ်ပါတယ်ခင်ဗျာဒါတရက်ကိုဘယ်နဲ့အိုးလောက်ကျိုးရလဲမလူလောက်ကျော်ပေါ့အများကြီးအုံထက်ညက်ဖြစ်ပါတယ်ထညက်အမျိုးအစား၅မျိုးတောင်လောက်ရတာကြောင့်မို့ဒီထညက်ဖို့မှာတော့အညာသူအားလုံးအလုပ်ရှုံနေကြပါတော့တယ်ခင်ဗျာရေခဲအထိကျိုးပြီးလို့ထညက်လေးကျက်စပြုတ်လာပြီဆိုရင်တော့မီးအားပြင်းပြင်းရနေမီးအောင်ရှော့ချပြရပါတယ်ခင်ဗျာတောက်ပါတစ်ဖက်မှာလည်းထညက်လုံးတဲ့အပေါ်မှာစီလေးတွေတောက်ပြီးတော့ဖြူထားရတာမျိုးဖြစ်ပါတယ်ဒါမှလည်းထညက်လုံးတဲ့အခါမကတ်မှာဖြစ်ပါတယ်ခင်ဗျာထညက်ရီကနေလုံးလို့ရတဲ့အနေအထားကိုရောက်ပြီဆိုရင်တော့မြေကြီးပေါ်မှာချပြီးတော့တစ်ကြိမ်ထပ်မှန်ပြီးတော့မှုရပါတယ်ခင်ဗျာဒါမှလည်းအေးမှထညက်ကခဲတာဖြစ်ပါတယ်ခင်ဗျာဒီကပြစ်ပြီးခဲသွားတယ်ခဲမှမရအလုံးရလုံးရထညက်စလုံးတော့မယ်ဆိုရင်တော့အဝတ်တစ်ခုကိုယူပြီးတော့ရေစိမ်ပြီးတော့ညှိရပါတယ်ခင်ဗျာပြီးတဲ့အချိန်မှာတော့ထညက်ဘေးသားလေးတွေကိုအဲ့ဒီအဝတ်ပေါ်မှာဖြန့်ပြီးတော့အရင်ခင်းရပါတယ်ဒါမှလည်းထညက်လေးကအရင်ဆုံးအေးတာဖြစ်ပါတယ်ခင်ဗျာအလုတ်ကနေတင်နေဆိုတဲ့အတိုင်းပဲထညက်လုံးနဲ့အန်တီဒီအတွက်ကတော့ထညက်လုံးလေးတွေကိုစက်ကနေလုံးတယ်လို့ပဲတညီတညာနဲ့မြင်းမြင်းဆန်ဆန်ထွက်လာပါတယ်ခင်ဗျာလုံးကာစားထညက်ကိုအမြည်ကျွေးလို့စားလိုက်ပါအောင်မယ်ခင်ဗျာပူနေပဲပူရလားရေလက်ရစ်ချက်လားပူရအဲ့လိုလွန်လာအေးဝိုင်းလုံးအလေးလက်တွေရောဒါပူမှာပဲထညက်တွေကအမျိုးအစားမတူတာမို့အချောက်ခံတဲ့အချိန်မှာလည်းခွဲပြီးတော့အချောက်ခံရပါတယ်ခင်ဗျာနောက်ဆုံးမှာတော့ရောင်းတန်းဝင်ထညက်ကလေးရရှိသွားပြီဖြစ်ပါတယ်ခင်ဗျာမြမယူရထညက်ဆိုတာကတော့မြမလူမျိုးတွေရဲ့ဂုံယူဝဲရယူရချိုးဝဲဖြစ်တာကြောင့်မို့ everyday with honorary ကကိုဝန်ကဂုံယူစွာနဲ့တင်ဆက်ပေးလိုက်ရတာပဲဖြစ်ပါတယ်ခင်ဗျာပြန်လိုက်ပါမယ်ကျွန်တော်မယ်ပြန်လိုက်ပါမယ်ခင်ဗျာ